ကဲအားလုံးမင်္ဂလာပါ MITDC ရန်ကုန် online University Sharing ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီသင်ခန်းစာမှာကြတော့ Adobe Premiere Pro CC 2020နဲ့ပတ်သက်ပြီးတော့တည်တင်တည်ထိုက်တဲ့အချက်လက်လေးတွေကိုရှင်းပြပေးတော့မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်လည်းဒီ Adobe Premiere Pro ကိုစလိုက်ရအောင်ပေါ့နော်အခုဒါဆိုရင်တော့ Adobe Premiere Pro ရဲ့မြင်ကွင်းပဲဖြစ်ပါတယ်နော်ဒီနေရာတွေမှာကျွန်တော်တို့မှားတဲ့အားလေးတွေကိုဒီအတက်နောက်ဆုံးဒီဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာရှင်းပြပေးတော့မယ်ပထမဆုံးကြတော့ဒီ Adobe Premiere Pro မှာ setting လေးတွေကိုရှင်းကြည့်ပါမယ်ပေါ့နော် edit ကနေပြီးတော့ preferences ဆိုတာရှိပါတယ် edit preferences appearance သို့မဟုတ် generative ဝင်ရရပါတယ်generative မှာ appearance ဆိုတာရှိပါတယ် appearance ဆိုတဲ့နေရာမှာ brightness ကိုဘယ်လိုပုံစံမျိုးအသုံးပြုမယ်ဆိုတဲ့အားလေးပေါ့နော်ပြီးရင်တော့ကိုလိုချင်တဲ့အနေအထားလေးတွေကိုသုံးလို့ရပါတယ်ဒါကကြတော့သူရဲ့ default အတိုင်းဖြစ်တယ်ဥပမာကျွန်တော်တို့ဒီလိုမျိုးဒီလိုပုံစံမျိုးသုံးချင်တယ်ဆိုရင်တော့သူက okay နှိပ်လိုက်တာနဲ့ဒီလိုပုံစံမျိုးဖြစ်တော့တာပေါ့နော်ကိုကမကြိုက်ဘူးပြန်ပြောင်းချင်တယ်ဆိုရင် edit ကနေပြီးတော့ preferences ကနေပြီးတော့ဒီနေရာမှာဆိုရင် appearance ဆိုတာရှိပါတယ် appearance ကိုနှိပ်ပါတယ်appearance ဆိုတဲ့နေရာမှာ default ကိုရွေးပေးလိုက်လို့ရှိရင်သူရဲ့ဒီoriginal အတိုင်း Adobe Premiere Pro 2020 default အတိုင်းကိုရရှိလာမှာဖြစ်ပါတယ်ဒါကြတော့ appearance လေးတွေကိုရှင်းသုံးတဲ့နည်းစနစ်ဖြစ်ပါတယ်တော့ဒီနေရာမှာ MITDC project ပေါ့နော်အဲ့လိုမျိုးတွေကိုဖန်တီးတာကြတော့ window ကနေပြီးတော့ workspace ကနေပြီးတော့ save as new workspace ဆိုပြီးတော့နာမည်ပေးလို့ရပါတယ်save as workspace training လို့ပဲနာမည်ပေးပါမယ် training ဒီ training လို့ပဲနာမည်ပေးပါမယ် okay အဲ့ဆိုရင် training ဆိုတဲ့အားလေးတစ်ခုရလာပြီပေါ့နော် MITDC project training မိမိတို့လိုချင်တဲ့အနေအထားလေးတွေကိုရွေးပြီးတော့ save ဖန်တီးပြီးကိုလိုချင်တဲ့အနေအထားရလာပြီဆိုရင် workspace မှာsave changes to this workspace ဆိုပြီးတော့နှိပ်ပြလို့ရပါတယ်နောက်ထပ်တစ်ခုကကျွန်တော်တို့ဒီနေရာမှာ file လေးတွေကိုfile လေးတွေကြောက်တဲ့နေရာလေးပေါ့နော်ဥပမာဒီ project ကိုကျွန်တော်က save လိုက်မယ်ပိတ်မယ်လောလောဆယ်ပိတ်ပြီးတော့project file ကဒီ MITDC project ထဲမှာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကအပြင်ကိုရောက်နေတယ်ဆိုကြပါတော့အပြင်ကိုရောက်နေတယ်ဆိုရင်ဒီ project ကိုဖွင့်လိုက်တာနဲ့သူကဒီနေရာမှာerror လေးတွေတက်တာပေါ့နော်တက်တာဆိုရင်ဒီနေရာမှာပြန်ပြအောင်ဒါကြတော့ location တူနေတဲ့အတွက်ဖြစ်ပါတယ်အခုဆိုရင် location တူနေတဲ့အတွက်သူကပုံမှန်အနေထားကိုပဲ play ပေးတယ်ဥပမာဆိုရပါတော့ဒီကနေပြီးတော့ကျွန်တော် drive တစ်ခုခုကိုပြောင်းပြီးတော့မယ်အပြင်ကိုထုတ်မယ်ဒါဆိုရင်ဒီထက်မှာကျွန်တော်တို့ကဒီထက်မှာမရှိတော့အဲ့ဒါဆိုရင်သူ့ကို Premiere ထဲကိုဆွဲထည့်ကြည့်မယ်ကဲဒါလည်းသူကနဲ့သူအဆင်ပြေသေးတာပေါ့နော်သူကနဲ့သူ project လေးတွေရသေးတယ်ကဲအဲ့လိုဆိုရင်နောက်ထပ်တစ်ခုကကျွန်တော်တို့ဒီကနေပြီးတော့ဒီထည့်ကိုပြင်ထည့်မယ်ပြီးရင်ဒီ video file လေးကိုနော်ဒါလေးကိုကျွန်တော်တို့အပြင်ကိုတစ်ခေါက်ရှာကြည့်မယ် footage လေးတွေကိုနေရာရှင်းထားကြည့်မှာပေါ့နော်ဒါလေးကိုလောလောဆယ်ဖြတ်မယ်data ဆိုရင်ဒီမှာ missing media for this clips ဆိုပြီးတော့ error လေးတက်တာပေါ့နော်ဒီမှာ error တက်သွားတယ်ဟို missing
the footage တွေမရှိတော့ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒီ project မသိဘူးကျွန်တော်တို့က skill နဲ့ကြော်မယ်ပြီးရင်ခုန project လေးကို double click နှိပ်ဖွင့်လိုက်မယ်ကဲအဲ့နေရာမှာ link media လေးတွေကို link ချိတ်ပါဆိုပြီးတော့သူကပြောပြတာပေါ့နော်ကဲအဲ့နေရာမှာ media လေးကိုဘယ်လိုမျိုး link ချိတ်မလဲဆိုတော့သူကို select မှတ်တယ် select မှတ်ပြီးတော့ locate လုပ်လိုက်တယ်ကဲ locate ဆိုတာနဲ့တခါတည်းသူကဒီနေရာလေးကိုညွှန်ပေးတယ်ညွှန်ပေးပြီးတော့ search ရှာခိုင်းတယ်ရှာခိုင်းတော့ဒီနေရာမှာတွေ့ပြီပေါ့နော်တွေ့ပြီဆိုတော့ okay ပေးလိုက်တယ်okay ကဲဒါတော့မှသူက missing တွေဖြစ်နေသေးတာပေါ့နော်အဲ့ဒါကို locate ပြန်ရှာတယ် locate ကဘယ်နေရာမှာရှိနေလဲပေါ့နော် search ရှာမယ်တွေ့ပြီ control A okay နောက်ပြီးတော့ okay နောက်ပြီးတော့ဒါလေးတွေကိုတစ်ခုချင်းစီကို okay လိုက်ပေးလို့ရပါတယ်ကဲတော့မဟုတ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့က C မှာနေပြီးတော့Windows desktop ပေါ့နော် desktop local drives ကိုယ်အဖြစ်နေရာမှာတင်ထားလဲဆိုတော့ကျွန်တော်တို့ဒီနေရာမှာကြတော့ရှာရတာနည်းနည်းခက်သွားပြီပေါ့နော်အဲ့ကြောင့်မလို့ဒါတော့ automatic ရှာတာပေါ့နော်နည်းနည်းတော့အရှင်ပေးရပါတယ်ဒီလိုမျိုးရှာမယ်ဆိုရင်ကဲဒီမှာပတ်တက see user also desktop video ဆိုပြီးတော့အမှတော့တွေ့တယ်တော့တွေ့တော့ okay ပေးလိုက်တယ် okay ပေးလိုက်တော့သူကပွင့်လာပြီဒါအဲ့လိုမျိုးရှာလို့ရပါတယ်နော် automatic ရှာလို့ရပါတယ်ကဲအဲ့လိုဆိုရင်တော့ဒီ video file တွေကရှာတယ်တော့ဟိသူ့ကို save လုပ်တယ် save လုပ်လိုက်တော့သူကဘယ်ဟာနဲ့တော့မှတ်လဲဆိုတော့ဒီနေရာမှာဒါလေးကကျွန်တော်တို့ဒီကောင်လေးတွေကိုပြင်ပြီးတော့နေရာချင်းပေးလိုက်မယ်နော် control A control A ဒီနေရာမှာနေရာလေးတွေကိုပြင်ချင်းပေးလိုက်တယ်အဲ့ကကြတော့ဒီနေရာမှာမရှိတော့ဘူးဆိုတော့သူ့ကိုတစ်ခါပြင်ပြီးတော့ဖွင့်ကြည့်ရအောင် Adobe Premiere Pro Project ကိုနှစ်ချက်ကလစ်ပြီးတော့ဖွင့်လိုက်မယ်ကဲဒါဆိုရင်တော့သူနေရာမှာတော့ပြန်ရောက်သွားပြီနော်ပြန်ပိတ်ပါမယ်သူနေရာမှာပြန်ရောက်သွားတာမလို့သူကမတောင်းတော့ဘူးပေါ့နော်ပုံမှန်အားဖြင့်ဆိုရင်ဒီနေရာမှာအသုံးပြုနေတဲ့ project ဒါ project နာမည်ပေါ့ Adobe Premiere Pro CC 2020 project အဲ့ဒီ project ကိုကျွန်တော်တို့ကအပြင်ကိုအဲ့ဒီ project တွေက video ဖြစ်ဖြစ်တခြင်းဖြစ်ဖြစ်အဲ့ဒါလေးတခုကိုအပြင်ကိုထုတ်လိုက်မယ်ဆိုရင်အဲ့ project ဟာကောင်းကောင်းအလုပ်မလုပ်တော့ဘူးပေါ့နော်ကဲဒီမှာကြံခဲ့လို့အဲ့ဒါနော်အဲ့ဒါကိုကျွန်တော်တို့ကပြန်ပိတ်မယ်ပြန်ပိတ်ပြီးတော့ဒီကဟာဖြတ်လိုက်မယ်ဒါမဲ့အဲ့ဒီနေရာကနေပြီးတော့ကျွန်တော်တို့တခြားနေရာပြောင်းထားတယ်အဲ့လိုဆိုရင်ဒါလေးကို Adobe Premiere Pro CC 2020ထဲမှာထည့်ပေးလိုက်မယ်ထည့်ပေးလိုက်တဲ့အခါကျတော့ဒီလိုမျိုး error တွေပြန်တက်တယ်နော်သူတရှင်းဖိုင်တွေ missing ဖြစ်နေပါတယ်ဆိုတဲ့အားလေးကို
ဒီမှာပြန်တက်တာပေါ့နော်အဲ့ခါကျရင်ကျွန်တော်တို့ locate ကိုရွေးပေးရမယ် locate ကဘယ်နေရာမှာရှိလဲ search လုပ်ပါမယ် search လုပ်တာနည်းနည်းဒီနေရာမှာဘာလိုအပ်လဲဆိုရင် C ကျွန်တော်တို့က C နေရာမှာ search လုပ်မယ်ဆိုရင်ဒီ desktop ဆိုတာ C ထဲမှာပေါ့နော်ကိုထားတဲ့ drive ကိုညွှန်ပေးရမယ်ညွှန်ပေးပြီးမှ search ရှာပေးရမှာဖြစ်ပါတယ်အဲ့နေရာမှာဆိုရင်ကျွန်တော်တို့တွေညွှန်ပေးလိုက်တာနဲ့တခါတည်းသူကရှာနေပြီပေါ့နော်သူကအလိုလျောက်ရှာနေတာဖြစ်ပါတယ်ရှာပေးတာပေါ့နော်ကျွန်တော်တို့ကဘယ်နေရာမှာသိမ်းထားလဲ command ရှင်နဲ့ပေါ့နော်အဲ့ဒီ drive ဆိုရင်လည်း D drive F drive ဆိုလည်း F drive ညွှန်ပေးပြီးတော့ search ရှာလိုက်လို့ရှိရင်ရတယ်အခုကကျွန်တော်တို့က C drive မှာရှာတာမဟုတ်လို့သူကokay နှိပ်လိုက်တာနဲ့တခါတည်းသူကအကုန်လုံးကိုသူကဘာဖြစ်သွားရလဲဆိုတော့အဆင်ပြေသွားပြီပေါ့နော်အဲ့ကကြတော့သူက project ကတနေရာ footage ကတနေရာဖြစ်နေတယ် file တစ် file ထဲမှာမကြောက်ပေါ့နော်ဒီ footage ကဒီကနေတော့ယူတယ်project ကဒီနေရာမှာရှိနေတယ်ဆိုရင်ဖွင့်တဲ့ခါကျတော့အဲ့လိုမျိုး error လေးတွေတက်တယ်အဲ့ခါကျတော့ကျွန်တော်တို့ဒီ project ကိုတခြားကွန်ပျူတာမှာတော့သုံးမယ်ဆိုရင်တော့သုံးလို့မရဘူးเนาะတခြားကွန်ပျူတာမှာတော့သုံးမယ်ဆိုရင်တော့သုံးလို့မရဘူးအခုနအဲ့လိုမျိုး locate ပြထားတယ်ဆိုရင်တော့ဒီကွန်ပျူတာတစ်လုံးမှာပဲသုံးလို့ရမယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ project ဖန်တီးတဲ့နေရာမှာဒီ Adobe Premiere နဲ့ editing လုပ်တဲ့အခါမှာ project လေးတွေကိုမှန်ကန်ဒီကွန်ပျူတာမှာလည်းဒီ project နောက်ကွန်ပျူတာမှာလည်းဒီ project အသုံးချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ project ထဲမှာအသုံးပြုထားတဲ့ file တွေသရှင်း file တွေMP4 ဥပမာ video file တွေရုပ်ပုံတွေအဲ့ဒါလေးတွေကိုသူကဒီ folder တစ်ခုထဲမှာပေါ့နော် project folder တစ်ခုထဲမှာပဲသူကထည့်ပြီးတော့တင်ထားပေးရမှာဖြစ်ပါတယ်အဲ့ခါမှဒါလျင်ကျွန်တော်တို့ကဒီ project ကိုတခြားကွန်ပျူတာမှာပြောင်းတဲ့အခါမှာဒီ file တစ် file လုံးကိုယူတော့ပေးရမှာဖြစ်ပါတယ်ဒီ file တစ် file လုံးကိုပေးလိုက်ရမှာဖြစ်ပါတယ်အဲ့ခါမှာအဲ့ဒီလူကသုံးလို့ရမှာဖြစ်ပါတယ်မဟုတ်ရင်တော့သုံးလို့မရဘူးပေါ့နော်ဒါဒီ project မှာအသုံးပြုထားတဲ့ file တွေကဒီနေရာမှာရှိနေရပါမယ်အဲ့ခါမှာဒီအတွင်းထဲမှာရှိနေရပါမယ်အဲ့ခါမှာဒီ project ကိုအသုံးပြုလို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဖွင့်ကြည့်အောင်ကဲဒါဆိုရင်တော့ဒီ project ကပြန်ပြီးတော့အသုံးပြုရဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီ video file သင်ခန်းစာလေးကAdobe Premiere Pro CC 2020ကိုလေ့လာရတဲ့အကြောင်းသူကျောင်းသားတွေအတွက်အထောက်အကူပြုပေးလိမ့်မယ်လို့လည်းမျှော်လင့်ပါတယ်ဒီ video file လေးကတစုံတစ်ခုအကျိုးရှိခဲ့မယ်ဆိုရင်ကျွန်တော်ရဲ့ video file သင်ခန်းစာလေးကို like comment and share အများဖြင့်အားပေးနိုင်ပါတယ်ကျွန်တော်တို့ MITDC ရန်ကုန် Online University YouTube channel ကနေတင်ဆက်ပေးနေတဲ့သင်ပေးနေတဲ့သင်ခန်းစာ file လေးတွေကိုကြိုက်နေတဲ့ဆိုရင်တော့ like comment and share အများဖြင့်အားပေးပြီး subscribe လေးနှိပ်ပေးပါလို့ပြောချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video file သင်ခန်းစာလေးမှာဆက်ပြီးတော့ကြည့်ရအောင်ဆက်လိုက်ပြီးတော့လေ့လာကြည့်ပေါ့နော်အားလုံး bye bye